2022ခုနှစ်ထဲမှာ Mercy နဲ့သူနှုတ်ဖတ်တော်များကိုကြမှတ်ဖို့ရန်အရောက်စီတိုင်းကိုဖိတ်ခေါ်ပါရစေ။မင်္ဂလာပါ Weekly Bible Verse အစီအစဉ်ကနေအရောက်ချင်းကိုကြိုဆိုပါရစေ။ဒီတစ်ပတ်ကတော့ Resurrection Sunday အပတ်ဖြစ်ပါတယ်။မနေ့ကကျမတို့ခရစ်တော်ရှင်ပြန်ထမြောက်ခြင်းကိုမိသားစုများအားလုံးတို့တို့ကဘုရားကျောင်းမှာဆင်ွဲခဲ့ကြမယ်လို့ယုံကြည်ပါတယ်ကျွန်တော်ရှိရန်ဒီတိမှာလည်းခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုမိသားစုတွေထဲမှာတူတူကပါဝင်ဆင်ွဲကြမယ်လို့ယုံကြည်မျှော်လင့်ပါတယ်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကကမ္ဘာသမိုင်းကိုပြောင်းလဲစေတဲ့နေ့ဖြစ်ပါတယ်ဒါကြောင့်မလို့အရာချိန်ကို Happy Resurrection Day ပါလို့နှုတ်ဆက်ပါတယ်ကျွန်တော်နဲ့တူတူကဘောနောအပတ်တိုင်းမှာနှုတ်ပတ်တော်ကိုကြက်မှတ်နေတဲ့တူအရာချိန်ကိုလည်းအထူးပဲကျေးဇူးတင်တယ်ကျွန်တော်ခုနှစ်ရက်တာအစာရှောင်ခြင်းထဲမှာပါဝင်တဲ့တူအရာချိန်ကိုလည်းအထူးပဲကျေးဇူးတင်တယ်ဘုရားမြတ်တော်ကိုထဲမှာရှာပြီးတော့မှမြန်မာနိုင်ငံတက်ကျွန်တော်ဆုတောင်းတဲ့အတန်တွေမြန်မာနိုင်ငံတက်ကိုစားပြုတဲ့အတန်တွေကိုဖခင်ကအားရောင်းပြီးတော့မှကျွန်တော်ရဲ့ဆုတောင်းတန်တွေကိုဖြည့်ပေးမယ်ဆိုတော့ကျွန်တော်တကယ်ပဲယုံကြည်ပါတယ်ဆက်လက်ပြီးတော့မှဘောနောကျွန်မနဲ့တူတူကနှုတ်ပတ်တော်မြောက်ကျက်မှတ်ဖို့ရန်အရာစီတိုင်းကိုဖိတ်ခေါ်ချင်ပါတယ်ဒီတစ်ပတ်အတွက်ရေးချေထားတဲ့နှုတ်ပတ်တော်ကတော့ According to Oras ပထမစာအခန်းကြီး6အခန်းငယ်14ဖခင်သခင်ဒီတကောရောအားဖြင့်သခင်ဖခင်ကိုထားမြောက်စေတော်မူသည်ဖြစ်၍ငါတို့ကိုလည်းထားမြောက်စေတော်မူလိမ့်မည်အာမင်ဒီနှုတ်ပတ်တော်ကတော့အရန်ကိုရှင်းလင်းတဲ့နှုတ်ပတ်တော်ဖြစ်ပါတယ်ခရစ်တော်ရဲ့ရှင်ပြန်ထားမြောက်ခြင်းအားဖြင့်ကျွန်တော်တို့ဒီလက်ရှိမြန်ထားမြောက်ရတဲ့အခွင့်ကိုဖခင်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမျောလင့်ချက်မဲ့တော်သူများမဟုတ်ပါဘူးခရစ်တော်ထဲမှာမျောလင့်ချက်အပြည့်ဖြင့်သက်ရှင်တော်သူများဖြစ်ပါတယ်ခရစ်တော်ကိုယုံကြည်လက်ခံတော်သူအယောက်စီတိုင်းဒီလက်ခရစ်တော်ရှင်ပြန်ထားမြောက်တဲ့ဤသူကျွန်တော်တို့ဒီလက်တနည်းကြလို့ရှိရင်ရှင်ပြန်ထမ်းရောက်ပြီးတော့မှခရစ်တော်ရဲ့တူတူကဆိုးဆန်ရမသူများဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တယောက်တယောက်ဒီရာအဖြစ်ခွန်အားပေးကြရအောင်ဆိုပြီးတော့မှရောက်စရာခွန်အားပေးချင်ပါတယ်မြန်မာ worship ရဲ့အပတ်စဉ်အစီအစဉ်လေးနဲ့ပတ်သက်ပြီးတော့အနေငယ်အသိပေးချင်ပါတယ်ဒနင်္လာနေ့တိုင်းမှာဆီယမ်မတ်မစီကင်းမှနေ weekly bible verse တမန်ကျမ်းစာအလွတ်ကျမှတ်ခြင်းအစီအစဉ်ကိုတင်ဆက်ပေးနေပါတယ်အပတ်စဉ်တိုင်းမှာတမန်ကျမ်းစာအပိုင်းငယ်တစ်ပိုက်ကိုအတူကျက်မှတ်ကြတဲ့အစီအစဉ်ဖြစ်ပါတယ်အပတ်စဉ်ဗုဒ္ဓဟူးနေ့နဲ့စနေနေ့ညမဆန်တော်ချိန်ညနေ 9:00 ခွဲမှာတော့ကျွန်တော်နဲ့အတူ online ကနေ Bible study သင်ကြားတဲ့အစီအစဉ်ရှိပါတယ်ဒီအစီအစဉ်ကို live ထုတ်လွှင့်ပေးပါတယ် YouTube စာမျက်နှာနဲ့မြန်မာ worship ရဲ့Facebook စာမျက်နှာတွေကနေဓာတ်ရိုက်ထုတ်လွှင့်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဖခင်ရဲ့နည်းနည်းလာတဲ့နှုတ်ပတ်တော်ကိုအတူလေ့လာရင်ဖခင်ရဲ့အလိုတော်ကိုရှာဖွေကြတဲ့အစီအစဉ်ဖြစ်ပါတယ်။လစဉ်လတိုင်းရဲ့ပထမဦးဆုံး Sunday တနင်္ဂနွေနေ့မှာတော့မြန်မာစကားအားနည်းတဲ့မြန်မာလူငယ်တွေအတွက်အင်္ဂလိပ်အစီအစဉ်ကိုတင်ဆက်ပေးနေပါတယ်။ဒီအစီအစဉ်ကိုတော့ဆီယမ်မတ်မစီနဲ့ကျွန်တော်တို့နှစ်ယောက်ကနေတင်ဆက်ပေးနေတာဖြစ်ပြီးတော့မြန်မာလူငယ်များအင်္ဂလိပ်လိုနားလေစီခြင်းတဲ့အတွက်ကြောင့်တင်ဆက်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဒါကြောင့်မလို့အရောက်စီတိုင်း2022ခုနှစ်မှာယူရချက်ဖြစ်အသက်ရှင်သောနှစ်ဖြစ်တာကြောင့်နှုတ်ကပတ်တော်လေ့လာရင်ဘုရားလိုတော်ကိုရှာဖွေရအောင်လို့အားလုံးကိုဒီနေရာကနေဖိတ်ခေါ်ပါရစေ။အခုကြည့်နေတာကတော့မာစီနဲ့သူနှုတ်ကပတ်တော်ကြက်မှတ်ခြင်းအစီအစဉ်ဖြစ်ပါတယ်။ဒီတစ်ပတ်အတွက်ရေးချယ်ထားနှုတ်ပတ်တော်ကိုနောက်တစ်ခါတော့ကြက်မှတ်ဖို့ရန်အရောက်စီကိုဖိတ်ခေါ်ချင်ပါတယ်။According to Oras ပထမစာအခန်းကြီး6အခန်းငယ်14ဖခင်သခင်သည်တကောရောအားဖြင့်သခင်ဖခင်ကိုထားမြောက်စေတော်မူသည်ဖြစ်၍ငါတို့ကိုလည်းထားမြောက်စေတော်မူလိမ့်မည်အာမင်အာမင်ဒီနှုတ်ပတ်တော်ကကျွန်တော်ရဲ့တက်တာကိုငြိမ်သက်ခြင်းကိုရရှိစေတယ်မျှော်လင့်ခြင်းကိုဖြစ်ပွားစေတာဖြစ်ပါတယ်ကျွန်တော်တို့ဒီခရစ်တော်ထဲမှာမျှော်လင့်ချက်အပြည့်ဖြင့်သက်ရှင်တော်ကြောင့်ဖြစ်ပါတယ်ကျွန်တော်တို့အရင်ကဆုံးပါသွားတဲ့မိဘတွေဘိုးဘွားတွေလည်းတနည်းကြလို့ရှင်ခရစ်တော်ထဲမှာရှင်ပြန်ထမြောက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီတရားကိုမျှော်လင့်ပြီးတော့မှအခုလက်ရှိကျုံ့တွေ့ရတဲ့အချိန်မှာပြင်လင်ဘုရားခင်ပေါ်မှာသက်စာရှိစွာဖြင့်ဘုရားခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်ဒီနှုတ်ပတ်တော်အဖြစ်ရာစီရင်ခွန်အားပေးချင်ပါတယ်ပြန်ရှင်ကောင်းရင်ပေးပါစေ